ခရမ်းချင်ဒီအဆက်တုပ်လေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ပပလီထားတဲ့ခရမ်းချင်ဒီအစိမ်းပပလီပြီးတဲ့နောက်ရေစီထားတဲ့ကြက်သွန်နီနံပင်ပဇွန်6မုတ်ငရုတ်တီးစိမ်းငရုတ်တီးလော်မုတ်တံပရာတီငါးငံပြရည်လေးနဲ့ငပိလေးတို့ပဲဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေအားလုံးကိုစလုံးလေးထဲထည့်ဖွားနဲ့တုပ်ပြီးပြီဆိုရင်တော့ခရမ်းချင်ဒီအဆက်တုပ်လေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီခရမ်းချင်ဒီအစိမ့်တုပ်လေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းတွေကတော့မြေပဲလော်ထောင်နန်းလော်ထောင်ငရုတ်တီးစီကျော်ခက်ကြံကြံလှီးထားတဲ့မင်းပပလီပြီးတဲ့နောက်ရေဆေးထားတဲ့ကြက်သွန်နီမထုမပါလေးလှီးထားတဲ့ခရမ်းချင်ဒီအစိမ်းစားဒါမှမဟုတ်ရင်ချစ်ကန်ပေါင်တာလေးနဲ့ပဲစီလေးတို့ပဲဖြစ်ပါတယ်ရှင်ပါဝင်တဲ့ပစ္စည်းလေးတွေအားလုံးကိုစလုံးလေးထဲထည့်ပြီးတော့မှဖွားနဲ့တုပ်ပြီးပြီဆိုရင်တော့ခရမ်းချင်ဒီအစိမ်းတုပ်လေးကအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်မလကာဒီအဆက်တုပ်လေးအတွက်လိုအပ်တာလေးတွေကတော့ရင်နွေးထဲမှာ9မိနစ်10မိနစ်ခန့်စိမ်ပြီးတဲ့နောက်ရေစစ်ပြီးတော့မှမွားလေးဖြစ်အောင်ထောင်းထားတဲ့ပဇွန်6ငရုတ်ဒီအလှော်မုတ်မဆလာငါးငံပြရည်ပုံမကျွရွာပြီးအေးအေးလေးဖြစ်စေရန်အတွက်ရေခဲတစ်တာထဲမှာအနည်းဆုံး9နာရီခန့်ထည့်ထားတဲ့မလကာတီကိုအစိတ်လေးတွေမပါအောင်ပြီးပေးပါမယ်လှီးလို့ပြီးသွားပြီဆိုရင်တော့ကျန်တဲ့ပါဝင်ပစ္စည်းလေးတွေအားလုံးထည့်ပြီးတော့မှရောနေတုပ်ပေးပါမယ်ရှင်အခုဆိုရင်တော့ကြွမွားစားလို့ကောင်းလာတဲ့မလကာတီအဆက်တုပ်လေးအသင့်ဖြစ်ပါပြီ